ဒီဘက်ကဘိုက်ကောနဲ့ဝိုင်းអော်တဲ့ခါကျတော့ဒီကိုနေတို့နေဝင်းတို့ပြင်းမြတ်တို့အေးချမ်းမောင်တို့အပေါင်းအနုပညာရှင်မင်းကလေးတွေရောအကုန်လုံးကိုဘိုက်ကောလုပ်တယ်လဲဆိုတော့အဲ့ဒီလူတွေနဲ့ကြော်ညာရိုက်ဖို့ဆိုပြင်ထားတဲ့ကုမ္ပဏီအချို့ကသူတို့နာမည်တော်ပဲနဲ့အခြားလူတွေနဲ့ပြောင်းရိုက်ဖို့စူးစမ်းတယ်ဆိုပြီးတော့တွေ့ရတယ်စဉ်းစားကြည့်ဖို့မမျှတမှုပေါ့ဆိုတော့နိုင်ငံတော်ကူညီမိတာနဲ့ပဲဒီဘက်မှာသူတို့လုပ်ချင်တဲ့အမှုပြလူတွေမလုပ်ရတော့ဘူးဆိုရင်တော့အဲ့ဒါမမျှတဘူးဗျနိုင်ငံတော်ဆဲဆိုခဲ့တဲ့ကောင်တွေကကြတော့နိုင်ငံတော်ပုံကန်ခဲ့တဲ့လူတွေကြတော့အမှုပြလုပ်လို့ရပြီးတော့နိုင်ငံတော်မဆဲမဆိုပုံကန်မှုမလုပ်ဘဲနိုင်ငံတော်ပြန်ကူညီဖို့စူးစမ်းတဲ့လူတွေကိုအလုပ်လုပ်လို့မရအောင်ဝိုင်းပြီးတော့ဖိအားပေးကြမယ်ဆိုရင်တရားမျှတမှုဆိုတာဘာလဲလို့မေးရမယ်မမျှတဘူးဗျမမျှတဘူးဆိုဒီအခုပြောပေးနေရတယ်ကူပေးရတဲ့လူပြရှင်တွေကဝိုင်းပြီးဆဲခံနေရပြီးတော့အသာလေးထိုင်ကြည့်နေလူပြရှင်တွေကမှာပြည်သူတွေကအချစ်တော်ပြည်သူမြတ်တာခံယူရမယ်ဆိုရင်မတရားဘူးဗျအဲ့ဒါကိုဘက်ကအုပ်စုတွေကအုံနေချင်းနဲ့လုပ်နေချိန်မှာကိုနေတို့ပေးသက်တွေကိုနေဝင်းပေးသက်တွေမြင့်မြတ်ပေးသက်တွေချူလေးတို့ပေးသက်တွေမင်းမျိုးပေးသက်တွေစသဖြင့်ပေါ့အဲ့ဒီအမှုပြရှင်တွေကပေးသက်တွေကပြန်ပြီးတော့အုံနေချင်းနဲ့ကောင်တာပြန်ပြီးတော့ပြောနိုင်အောင်ကမ်ပိန်းတွေလုပ်ပြီးပြန်လုပ်ပြရမှာကျန်းဖက်စစ်တပ်ဘက်ကရက်တီပြီးပြည်သူတော်လှန်ရေးကိုယဉ်သီးစွာစော်ကားနှိမ့်ချထားတဲ့ဝါဒဖြန့်ရုပ်ရှင်စကားကြောင့်တော်လှန်ပြည်သူတရက်လုံးဒေါသထွက်ခဲ့ကြရပါတယ်။အဲ့ဒီစကားထဲမှာမြန်မာနိုင်ငံရဲ့ထိပ်သီးရေပေါ်စီဖက်ခွက်စားတွေဖြစ်ကြတဲ့နေတိုးမြင့်မြတ်ငပြောကျော်နေဝင်းစတဲ့ဖက်ခွက်စားများစွာပါဝင်ခဲ့ပါတယ်။ပြည်သူကျေးဇူးကိုကမ်းယုံနေမကပဲစော်ကားလိုက်တဲ့အဲ့ဒီဖက်ခွက်စားတွေကိုဝိုင်းကောက်လောက်ကြဖို့လှုံ့ဆော်ခဲ့ကြအပြီးကြော်ညာရကူဖို့အစီအစဉ်အရှို့ဖျက်သိမ်းလိုက်ရတယ်လို့ဖက်ခွက်စားနဲ့ဘောမတွေရဲ့သတင်းအတိုင်းအဝိုင်းအရသိရပါတယ်။ဒီလိုဖြစ်သွားရတာကိုစစ်လော်ဘီအယိုးကိုက်ကျော်မျိုးမင်းကဒေါသထွက်နေပါတယ်။နိုင်ငံအတွက်ရုပ်ရှင်ရိုက်ပေးသူတွေကိုဒီလိုလုပ်ရပါမလားဆိုပြီးတစ်ဖက်ပိတ်ညံနဲ့တုံ့ပြန်ပြောဆိုပါတယ်။စစ်လော်ဘီကျော်ကိုနေတို့အုပ်စုတွေရိုက်နေတာတော့ရိုက်ပြီးတော့ကိုနေတို့ဘက်တွေယူကောက်ပွဲနဲ့ပတ်သက်လက်ရှိနိုင်ငံအခင်းကျင်းကိုပြည်သူလူထုနားလဲအောင်ရဲ့ယူကောက်ပွဲကိုမဲပေးပြီးမှကျွန်တော်တို့အပြောင်းလဲကိုတွားဖို့အတွက်ကိုရဲ့ဟိုတို့ကကိုနေတို့အုပ်စုကအတကုံကျူးစားပန်းသားtiêuဆောင်ပေးသွားပါတယ်ဒါပေမဲ့အဲ့မှာdialogue တွေတချို့ dialogue တွေလည်းခုနလူတွေနားတဲ့စိတ်ရည်လောင်းတို့လိုပဲကြမ်းတယ်ဗျကြမ်းတဲ့ခါကျတော့ပြောစရာတွေဝေဖန်စရာတွေဖြစ်တာပေါ့တစ်ဖက်ကလည်းဝေဖန်ချင်တာစောင့်နေတဲ့အချိန်မှာတခါတည်းအုံနဲ့ကျင်းကနေဝေဖန်စရာဖြစ်ပြီးတော့အခုတို့တစ်ဖွဲ့လုံးကိုလိုက်ဝိုင်းဝေဖန်နေတာတွေ့ရတယ်ဝေဖန်နေတဲ့တူတစ်ခုဘာဖြစ်လို့ဆိုတော့တချို့အမှုပြရှင်တွေအဲ့ဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့ဒီလက်ရှိဒီစက်အစိုးရဘက်ကနေရပ်တည်ပြီးတော့ဒီလူပညာသူလှုပ်ရှားမှုတွေလုပ်ပေးနေတဲ့အခုကိုနေတို့အုပ်စုတစ်ဖွဲ့လုံးပေါ့နော်ခုနတစ်ဖွဲ့လုံးကိုကြော်ညာကိစ္စတွေနဲ့ပတ်သက်တချို့ကြော်ညာကုမ္ပဏီတွေကအဲ့ဒီလူတွေနဲ့မရိုက်တော့ဘဲနဲ့အခြားလူတွေနဲ့ပြောင်းရိုက်တဲ့အထိဖြစ်ကုန်တယ်လို့တွေ့ရတယ်။ဘာလို့ဒီဘက်ကဘိုက်ကောနဲ့ဝိုင်းអော်တဲ့ခါကျတော့ဒီကိုနေတို့နေဝင်းတို့ပြင်းမြတ်တို့အေးချမ်းမောင်တို့အပေါင်းအနုပညာရှင်မင်းကလေးတွေရောအကုန်လုံးကိုဘိုက်ကောလုပ်တယ်လဲဆိုတော့အဲ့ဒီလူတွေနဲ့ကြော်ညာရိုက်ဖို့ဆိုပြင်ထားတဲ့ကုမ္ပဏီအချို့ကသူတို့နာမည်တော်ပဲနဲ့အခြားလူတွေနဲ့ပြောင်းရိုက်ဖို့စူးစမ်းတယ်ဆိုပြီးတော့တွေ့ရတယ်။ဆိုတော့အဲ့ဒါဘာလဲဆိုတော့ဟိုဘက်အုပ်စုကအားနဲ့အင်းနဲ့လောက်ကြတာတွေ့ရတယ်။ဆိုတော့ဒါကမမျှတမှုဖြစ်တယ်ဗျ။ကျွန်တော်တီစဲအာဏာရဲ့ဖွဲ့စည်းတွေလည်းနားလည်ပါတယ်။မမျှတဘူးဥပမာဆိုကြပါစို့ဖွေးတို့မပါဘူးဗျာ။ဖွေးမပါဘူး။ပြည်တူးမပါဘူးဗျာ။နော်လူမင်းမပါဘူးဗျာ။အိန္ဒြာကျော်စင်မပါဘူးဗျာ။ကဲထားပါဒီလူတွေသူတို့တွေပါဝင်သူဆောင်ခြင်းမရှိဘူး။ဘာတိပဲလေ။သူတို့ပါဝင်သူဆောင်ရတဲ့နဲ့အစင်ပြေလို့ဖယ်လိုက်တယ်ဆိုရင်တော့သူတို့တွေကကျတော့အဆဲမခံအောင်ဘိုက်ကောမလို့ခံအောင်ဆိုရင်သူတို့တွေကကြော်ညာဆက်ရိုက်ခွင့်ရပြီးတော့ဒီဘက်ကနိုင်ငံတော်ကိုကူညီပေးတဲ့လူပညာရှင်တွေကဘာလို့မလုပ်ရတော့ဆိုရင်ဘယ်လိုလုပ်မလဲဒါမျှတသလားပေါ့အဲ့တော့နိုင်ငံတော်ကြီးကတွေတာဝန်ရှိသူတွေအနေနဲ့စဉ်းစားဖို့လိုတာကဒီပုံကိုယ်တွေအခုဒီနိုင်ငံတော်ဘက်ကနေမမမိုက်ရပ်ပြီးတော့နိုင်ငံတော်အတွက်တာဝန်ထမ်းဆောင်ပေးသွားတဲ့ဒီအမှုပညာရှင်တွေကိုလည်းကာကွယ်ပေးရမှာဖြစ်တယ်ပြီးတော့ကြော်ညာကုမ္ပဏီနဲ့ရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီတွေကိုလည်းသတိပေးရမှာဖြစ်တယ်မင်းတို့တွေဒါကနော်မင်းတို့နိုင်ငံတော်ဥပဒေကိုမင်းတို့ချိုးဖောက်နေတာဆိုတော့အသိပေးဖို့လိုတယ်ကြော်ညာကုမ္ပဏီတွေအနေနဲ့လည်းနောက်တစ်ခါရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီအနေနဲ့လည်းဒီအမှုပညာရှင်တွေနဲ့မရိုက်ဘူးဆိုတာမျိုးလုံးမိခဲ့ရင်ခင်ဗျားတို့ကဥပဒေကိုခင်ဗျားတို့ကနိုင်ငံကိုခင်ဗျားတို့ကိုယ်တိုင်မှာပြန်ဖျက်ဆီးနေတာသွားတူတယ်ငါတို့ကြိုက်တဲ့လူတွေငါတို့ရိုက်မယ်ဆိုတဲ့စကားမျိုးပြောလို့မရဘူးဗျာဘာလို့ဒါနိုင်ငံတော်ကူညီတာဟိုပြည်ပြင်းအုပ်စုခိုင်းနေမှလိုက်လို့နေကြီးဆိုရင်ခင်ဗျားဗာလဲအခုနောက်ထပ်ပြည်သူတွေနောက်ထပ်အိန္ဒြာကျော်တွေနောက်ထပ်ဖွေးတွေနောက်ထပ်လူမင်းတွေထပ်မွေးထုတ်ခိုင်းလို့လားစဉ်းစားကြည့်ပေါ့မမျှတမှုပေါ့ဆိုတော့နိုင်ငံတော်ကူညီမိတာနဲ့ပဲဒီဘက်မှာသူတို့လှုပ်ချင်တဲ့အလုပ်တွေမလုပ်ရတော့ဘူးဆိုရင်တော့အဲ့ဒါမမျှတဘူးဗျာနိုင်ငံတော်ဆဲဆိုခဲ့တဲ့ကောင်တွေကကြတော့နိုင်ငံတော်ပုံကန်ခဲ့တဲ့လူတွေကြတော့အလုပ်လုပ်လို့ရပြီးတော့နိုင်ငံတော်မဆဲမဆိုပုံကန်မှုမလုပ်ဘဲနိုင်ငံတော်ပြန်ကူညီဖို့ကြိုးစားတဲ့လူတွေကိုအလုပ်လုပ်လို့မရအောင်ဝိုင်းပြီးတော့ဖိအားပေးကြမယ်ဆိုရင်တရားမျှတမှုဆိုတာဘာလဲလို့မေးရမယ်အဲ့တော့ကြီးခဲ့တွေကလည်းအဲ့ဟာကိုကြည့်ပြီးတော့မှတင့်တော်သူတို့ပြန်စီစဉ်ပေးဖို့တော့လိုတယ်တင့်တော်သူစဉ်းစားပေးဖို့တော့လိုတယ်နော်ကြော်ညာကုမ္ပဏီတွေလည်းခေါ်ပြီးရုပ်ရှင်ထုတ်လုပ်ကုမ္ပဏီတွေလည်းသိပေးရမယ်မင်းတို့တွေနော်ဆိုတာမျိုးပြောဖို့လိုတယ်အဲ့ white call လုပ်ပြီးတော့ဟိုဘက်အုပ်စုတွေအမှုပြန်ရှင်တွေလက်ကျုံတော့ထောင်ပြီးတော့လာပါဖြစ်တဲ့အုပ်စုတွေအဲ့ဒီအုပ်စုတွေကိုကြတော့ဘာမှလုပ်လို့မရအောင်ကိုဖွင့်လိုက်တားနိုင်အောင်တားရမှာဖြစ်နိုင်ဗျာအဲ့ဒီတွေခေါ်ရရမှာနောက်တစ်ခါထပ်ရိုက်ပလိုက်ရှုပ်လို့အဲ့မှာပြည်သူတို့အေရော်ကျော်စင်တို့ကိုဖွေးတို့လူမင်းတို့ခေါ်ပြီးစကားရိုက်ပလိုက်သူတို့မရိုက်ပေးဘူးဆိုရင်โอเคမင်းတို့အမှုပြန်မလုပ်နဲ့တော့ပြ
ပြီးတော့ပိတ်ပလိုက်အေးရောဘာလို့ဆိုအဲ့ဒါမှမျှတာ စစ်လော်ဘီကျော်မျိုးမင်းဟာစစ်တပ်ကိုလော်ပေးယုံအဆင့်မကတော့ပါဘူးသူ့ရဲ့ရှိဘရိန်းထဲမှာဖက်စစ်စိတ်ဓာတ်အာဏာပြခြင်းတဲ့စိတ်ဓာတ်တွေအထင်သာမြင်တွေ့ရမှာဖြစ်ပါတယ်စစ်မှန်တဲ့ပြည်သူစံဓာတ်နဲ့ပြည်သူအားဆိုတာဘာလဲဆိုတာဒီကောင်နားလည်ပုံမရပါဘူးပြည်သူတွေသူတို့စံဓာတ်အလျောက်ဘိုင်းကော့လောက်တာကိုဖျက်ဆီးခြင်းပြီးတစ်ဖက်မှာတော့ပြည်သူတွေမကြိုက်တဲ့အရာတွေကိုအတင်းအဓမ္မလှုပ်ခမ်းပြီးဖက်စစ်စိတ်ဓာတ်နဲ့ပုံသွင်းခြင်းပုံရပါတယ် မမျှတာဘူးဗျမမျှတာဘူးဆိုဒီအခုပြောပေးနေတယ်ကူပေးရတဲ့လူပြရှင်တွေကဝိုင်းပြီးဆဲခံနေရပြီးတော့အသာလေးထိုင်ကြည့်နေလူပြရှင်တွေကမှပြည်သူတွေကအချစ်တော်ပြည်သူမြတ်တာခံယူရမယ်ဆိုရင်မတရားဘူးဗျအဲ့ဒါတော့မတရားဘူးအဲ့တော့ပြည်သူဆိုတာတချို့ပြည်သူပါညီပိတ်အုပ်စုစုရဲ့ဟာမြတ်တာခံယူပြီးတော့ဆက်ပြီးတော့ပြီးဆိုတာဘယ်လိုလုပ်မလဲကျွန်တော်တော့ပုံဒါကြီးရသိမဟုတ်ဘူးပြီးတော့ဒီမှာနိုင်ငံတော်ဘက်ကနေဝိုင်းကူပေးနေတဲ့အမှုပြရှင်တွေဘက်ကနေပဲကျွန်တော်တို့ကရက်တည်ပြီးတော့ပဲပြောပါမယ်အဲ့နိုင်ငံတော်ကူညီပေးတဲ့အမှုပြရှင်တွေနဲ့ပဲကျွန်တော်တို့တသားတည်းရှိပါမယ်နိုင်ငံတော်အစိုးရတာဝန်ရှိသူတွေနဲ့ကြော်ညာကုမ္ပဏီရွှေရှင်ထုတ်လုပ်ကုမ္ပဏီအနေနဲ့လည်းပြည်သူနဲ့နိုင်ငံတော်အစိုးရနဲ့တသားတည်းရက်တည်နေတဲ့အဲ့အမှုပြရှင်တွေနဲ့တသားတည်းရက်တည်ပြီးဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ်အဲ့တော့ဒါလေးကခင်ဗျားတို့သေချာစဉ်းစားဖို့လိုတယ်ကိုယ့်ဘက်ကအုပ်စုတွေကအုံနေချင်းနဲ့လုပ်နေချိန်မှာကိုနေတို့ပေးတတ်တွေကိုနေဝဲပေးတတ်တွေမြင့်မြတ်ပေးတတ်တွေချူလေးတို့ပေးတတ်တွေမင်းမျိုးပေးတတ်တွေစသဖြင့်ပေါ့အဲ့ဒီအမှုပြရှင်တွေပေးတတ်တွေကပြန်ပြီးတော့အုံနေချင်းနဲ့ကောင်တာပြန်ပြီးတော့ပြောနိုင်အောင်ကမ်ပိန်းတွေလုပ်ပြီးပြန်လုပ်ပြရမှာပြန်လုပ်ပြဖို့လိုတယ်လို့ကျွန်တော်တိုက်တွန်းချင်တယ်အဲ့ဒါမှပဲပုံနဲ့ပြောရင်ဟိုဘက်အုပ်စုတွေကိုနည်းနည်းတော့ဘယ်ကောင်ကနိုင်ငံကိုဖျက်ဆီးခဲ့တဲ့ဖျက်ဆီးရေးသမားဘယ်ကောင်ကနိုင်ငံကိုကူညီခဲ့တဲ့သူအဲ့ဒါမျိုးတွေနဲ့တခါတည်းဟိုပြန်ပြီးလူတွေနဲ့ပြန်ပြီးတော့ကမ်ပိန်းပြန်လုပ်ကြဖို့လိုပြီးတိုက်တွန်းချင်ပါတယ်ဒါကတော့ကျွန်တော်ရဲ့တိုက်တွန်းချက်လေးပါနော်အဲ့တော့မဆိုင်တဲ့လူပညာရှင်တွေကိုတွားပြီးတော့ဟိုဂလိုင်းနဲ့ခောက်နေတဲ့အစားခောက်နေမယ့်အစားတကယ်တိုင်းပြည်ကိုကူညီပေးခဲ့တဲ့လူပညာရှင်တွေကိုတွားပြီးဒုက္ခပေးနေမယ့်အစားလက်သုံးချောင်းထောင်ပြီးတော့ဖြစ်ခဲ့တဲ့အဲ့ဒီအုပ်စုတွေကိုလည်းတခုခုတော့ဟိုဆွဲသွင်းပြီးတော့အလုပ်လုပ်ခိုင်းဖို့နိုင်ငံတော်ကြိုးပြန်ပြခိုင်းဖို့လိုပြီးလို့ပဲတိုက်တွန်းရင်းနဲ့ဒီနေ့တော့ဒီလောက်ပါပဲ